technician ပြည်သူများအားလုံးမင်္ဂလာပါ2021ကအခုမှအစပဲရှိသေးပြီပဲ Samsung ကနေပြီးတော့သူတို့ရဲ့ဒီနှစ်အတွက် flagship smartphone တွေဖြစ်လာမဲ့ S21 series ကိုအခုပဲ official announce လုပ်လိုက်ပါတယ်ကျွန်တော်အခုဒီဗီဒီယိုကိုရိုက်ကူးနေတဲ့အချိန်မှာ Samsung ကနေပြီးတော့ S21 series ကို official announcement လုပ်သေးတာကြောင့်ဒီ official details specs နဲ့ information ကိုမသိရသေးပြီပဲကျွန်တော်သိရသလောက် information တွေကိုဒီဗီဒီယိုမှာအားလုံးညှောက်ပြီးသားမှာဖြစ်ပါတယ်ခင်ဗျာ ဒီနှစ် Samsung Galaxy flagship တွေကတော့ S21, S21 Plus နဲ့ S21 Ultra ဖြစ်ပြီးတော့ဒီထဲမှာထွက်ကြတာတခုကတော့ဒီနှစ် model အုံးခုစလုံးမှာ 5G ကိုထည့်ပေးလိုက်တာကြောင့်မိမိရဲ့ mobile operator က 5G ကို support ပေးတာနဲ့ 4G LTE ထက်ပိုမြန်တဲ့ speed နဲ့ internet ကိုအသုံးပြုလို့ရမှာပါ Physical appearance မှာတော့ကျွန်တော်အနေနဲ့ S21 series ကအရင်ထွက်ခဲ့တဲ့ Galaxy 3 generation လို့ရှိရင်ဒီသားတွေပြောင်းလဲမှုတွေကိုတွေ့ရပါတယ် शेप डिस्प्ले ကိ in, e ုက e ြည့်ရင်ဒီနှစ် S21 နဲ့ S21 Plus ကအရင် Samsung ရဲ့နာမည်ကြီး Infinity Display လို့ဘယ်ဘက်ညာဘက်ဘေးပေါံတွေကိုရှန့်ထွက်နေတဲ့ display ကိုမတုံးတော့ဘဲနဲ့ flat display ကိုအသွင်ပြူလာကိုမြင်ရမှာပါ။ဒါပေမဲ့ S21 Ultra မှာတော့အရင် Infinity Display လို့ curve display ကိုပဲအသွင်ပြူလာကိုတွေ့ရပါတယ်။နောက်ပြီးတော့ resolution ဘက်မှာလည်း Samsung ကနေပြီးတော့ S21 နဲ့ S21 Ultra မှာ 120Hz ကိုပဲ update ပြုတော့တောင်းချင်တာကြောင့်ဒီဖုန်းနှစ်မျိုးရဲ့ resolution ကို 180p ကိုပဲအသွင်ပြူလာကိုတွေ့ရပါတယ်။ အရင် Galaxy S20 series တွေကတော့ display resolution မှာ 1440p ဆိုလို့ရှိရင် 60Hz နဲ့ 1080p ဆိုလို့ရှိရင် 120Hz ဆိုပြီးတော့ display option အခုပြပေးမယ်။အခု S21 နဲ့ S21 Plus ကတော့ 120Hz refresh rate နဲ့ resolution ကို 1080p ကိုပဲထည့်ပေးထားပါတယ်။ဒါ့ပြင် S21 Ultra ရဲ့ display ကတော့ S21 S21 Plus တို့နဲ့မတူဘဲနဲ့ WQHD+ 1440p display ကိုမှ 120Hz ရရှိတာကတော့အထူးကြမှုရှိပါတယ်။ဒီ model သုံးမျိုးလုံးရဲ့ display size အနေနဲ့ကတော့ S21 မှာ6.2 inch, S21 plus မှာ6.7 inch နဲ့ S21 ultra ကတော့6.8 inch အခြေ display ကိုအသုံးပြုထားပြီးတော့ဒီ model သုံးမျိုးလုံးကို Gorilla Glass Victus ကိုပဲအသုံးပြုထားပါတယ်။ဒီတော့ဒီနှစ်ထွေ S21 series တွေထဲမှာ display အကောင်းဆုံးကိုပြောပါဆိုလို့ရှိရင်တော့ S21 ultra ကိုပဲညွှန်ပြရမှာပါ။အပေါ်ဘေဘတ်တောင်းကိုကတ်ထားတဲ့နောက်ဘက် camera design ကတော့ ကျွန်တော်မြင်ဖူးခဲ့တဲ့ smartphone camera ဓာတ်ပုံဓာတ်ရီတွေထဲမှာတည်သက်ပြီးတော့ကြီးရတာအကောင်းဆုံးဖြစ်မယ်လို့သုံးသပ်ပါရတယ်။ကျွန်တော်စမ်းသပ်သုံးကြည့်ခဲ့ရတဲ့အ нэт ရောင် S21 Plus နဲ့ S21 Ultra ဆိုလို့ရှိရင်တော်တော်လေးနီးဖြစ်ပြီးတော့ classy ဖြစ်တာကိုလည်းတွေ့ရပါပါတယ်။အထူးသဖြင့် S21 Ultra ဆိုလို့ရှိရင်ကြီးရတာတော်တော်လေးနီးဖြစ်တာကြောင့်အ нэт ရောင်အများဆုံးနဲ့ Batman Down မ do do ba ှာဒီ S21 Ultra ကိုကင်မရာလိုတောင်မှတွဲမိပါတယ်။ S21 S21 Plus နဲ့ S21 Ultra တို့ရဲ့ camera setup ကိုကြည့်မယ်ဆိုလို့ရှိရင် S21 နဲ့ S21 Plus မှာတော့ regular main camera, camera, camera ultra wide camera နဲ့ tele camera ပါဝင်ပြီးတော့ S21 Ultra မှာတော့ main camera, ultra wide camera, 3 times telephoto camera အပြင် periscope zoom lens နဲ့ 3D time of flight sensor တွေလည်းပါဝင်လာပါမယ်။ကျွန်တော်ဒီ S21 so, Plus နဲ့ S21 Ultra တို့ရဲ့ camera ကို test လုပ်ကြည့်ခဲ့အခါမှာလဲသူတို့ရဲ့ photo နဲ့ video quality ကအခုလက်ရှိ flagship smartphone တွေရဲ့ quality ကိုတော့အသာလေးမီပါဗျ။ ကျွန်တော်အနေနဲ့လေဒီဖုန်းနှလုံးကိုစမ်းသပ်ပြောအသုံးပြုခဲ့ရတဲ့အချိန်က limit ရှိတာကြောင့်ဒီဖုန်းနှလုံးနှလုံးရဲ့ကင်မရာ feature အားလုံးကိုမစမ်းသပ်နိုင်ခဲ့ပြီမဲ့ကျွန်တော်ရိုက်ကူးခဲ့တဲ့ photo နဲ့ video တွေကိုအားလုံးကိုအခုပဲမျှဝေပြသပါမယ်။ Samsung Galaxy S21 series တွေမှာ processor အနေနဲ့အချို့ region တွေမှာ Snapdragon ရဲ့ latest chip ဖြစ်တဲ့888 chip ကိုအသုံးပြုထားတယ်လို့သိရပြီးတော့အချို့ region တွေမှာတော့ Samsung ရဲ့ကိုယ်ပိုင် chip ဖြစ်တဲ့ Exynos 2100ကိုအသုံးပြုထားတယ်လို့သိရပါတယ်။ဒီတော့မြန်မာနိုင်ငံကိုရောက်ရှိလာမယ့် Samsung Galaxy S21 series တွေကလည်း Exynos chip ကိုအသုံးပြုထားမှာဖြစ်တာကြောင့်အခုထွက်ပေါ်လာတဲ့သတင်းတွေရတာတော့အခုလိုမျိုး Snapdragon ထက်တောင်ပိုပြီး performance ကောင်းမယ်လို့ပြောထားတာကြောင့်မြန်မာနိုင်ငံမှာဒီ Samsung Galaxy S21 series တွေကို ဝယ်ယူမဲ့တွေគេတော့အခုနှစ်မှာတော့ပို့ပြီးတော့သဘောတူညီမိလို့ကျွန်တော်အနေနဲ့ထင်ပါတယ်။ဒီတော့ Samsung Galaxy S21 series တွေမှာတုံးပြပြရမှာဒီ chip နှမျိုးမှာ Snapdragon နဲ့ Exynos ရဲ့ performance တွေကိုတော့ full review တွေထွက်လာမှာပဲကျွန်တော်အနေနဲ့အလုံးကိုပြန်ပြီးတော့မျှဝေပေးသွားပါမယ်။နောက်တစ်ခုကဒီ new S21 series တွေမှာ micro SD memory expansion မပါဝင်တာကြောင့်ဖုန်းရဲ့ internal storage ကိုမိမိအသွင်းပြည့်ပြပုံ multi ပြီးတော့ဝယ်ယူရမှာဖြစ်ပါတယ်။ နောက်ပြီးတော့ဒီနေ့ထွက် Samsung ရဲ့ S21 series ဖုန်းလေးကိုဝယ်ယူရတဲ့အခါမှာအခုနောက်ဆုံးထွက်ထားတဲ့ iPhone 12 series တွေတိုင်းပဲဒီဖုန်းရဲ့ box ထဲမှာ charger နဲ့ headphone ကတော့ပါဝင်လာမှာမဟုတ်ပါဘူး။ကဲဒါကတော့ကျွန်တော်အနေနဲ့ Samsung Galaxy S21 Plus နဲ့ S21 Ultra တို့ကိုစမ်းသပ်ပြီးတော့အသွင်းပြခဲ့ရတဲ့အချိန်တိုအတွင်းမှာသိခဲ့ရတဲ့ information တွေနဲ့ကျွန်တော်ရဲ့ review ဆက်ချက်တွေကိုအားလုံးနဲ့ပြန်ပြီးတော့မျှဝေပေးကြရဖြစ်ပါတယ်။အားလုံးနေနဲ့ရောအခုမှ announce လုပ်လိုက်တဲ့ S21 S21 Plus နဲ့ S21 Ultra တို့ရဲ့ it is plane သ ਾਇ တအက္ကမွန်သားတဲ့တွေကိုဘယ်လိုမျိုးထင်ပါလဲအားလုံးရင်မြင်စကြကြတွေကိုအခုဗီဒီယိုကွန်မန့်မှာကွန်မ ्युनिटी ပေးပြီးတော့ရေးခဲ့ပေးကြပါအောင်ခင်ဗျာနောက်ပြီးတော့ SNU1 series အကြောင်းသိလိုတဲ့မိမိရဲ့တငယ်ချင်းတွေမိသားစုဝင်တွေကိုလည်းဒီဗီဒီယိုလေးကို share ပေးပြီးတော့မျှဝေပေးခဲ့ကြပါအောင်ခင်ဗျာ notification ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ tech video တွေကိုပုံမှန်ကြိုးစားပြီးတော့ပြန်လည်တင်ဆက်ပေးသွားမှာဖြစ်တာကြောင့် technician youtube channel လေးကို subscribe notification bell လေးကိုလည်းဖွင့်ထားပြီးတော့ facebook မှာကြည့်ရှုသူများအနေနဲ့လည်း technician facebook page လေးကို like share လို့ပေးခဲ့ကြပါအောင်ခင်ဗျာ ခုလိုမျိုးဗီဒီယိုကိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာကျွန်တော်တို့ပြန်လဲဆွေးနွေးကြပါဦးမယ်